ဒါတကယ်အရင်ချစ်ဖို့လူတိုင်းဆိုရင်တည်တယ်ကိုဗီနားမှာဟိုမရှိတော့တဲ့လူကိုစိတ်ထဲမှာရှိနေရထင်တာမျိုးမှာကိုနဲ့တကယ်နဲ့အိတ်တဲ့လူပေါ့နော်ဆိုသူမရှိတော့တဲ့ခါကျရင်အိတ်ရနိုးတဲ့ခါကျရင်ဘေးကိုလက်နဲ့ယောင်ပြီးတော့မှဆမ်းမိတာမျိုးတွေကျွန်တော်ထွက်လာတော့ဒီ2019ခုနှစ်ကတောက်လျှောက်ထွက်တာပေါ့နော်လမ်းခွဲစကားကနေစပြီးတော့မှအခြားထဲမှာကျူဝဲနဲ့မျက်ရည်မကြကြီးတို့တော့အဲထိုင်ရဆိုနဲ့တွဲဆိုရဟာရောပေါ့နော်။နောက်အဲ့ပြီးတော့စောင်းနေထွက်တယ်။စောင်းနေရနေစပြီးတော့မှစောင်းနေရလည်းအမှန်ဆိုရင်နင်ငါ့ကိုမချစ်ဘူးကအရင်ထွက်ရမှာ။နင်ငါ့ကိုမချစ်ဘူးကမကင်းနဲ့အရင်သွားရိုက်ခဲ့တာ။ဒါပေမဲ့ဟိုဒီနေ့စောင်းအေးမယ်ဆိုတော့တတိယမှာစပါလာတယ်။မီဒီယာကနေစတွေ့ရတယ်ဆိုတော့စောင်းနေကိုချက်ချင်းအပြေးလွှာတချင်းကကို့မှာရှိပြီးသားဆိုတော့အပြေးလွှာတောင်ပေါ်တက်ပြီးတော့မှပြင်းတရအမေနဲ့တောင်ပေါ်တက်ပြီးတော့မှပေါ့။သွားရိုက်ခဲ့တာပေါ့နော်။ဆိုတော့အဲ့ကနေစပြီးတော့မှတလောက်တပုံးနဲ့အခုတင်လာတာ။ဆောင်နေနောက်နင်းကောင်မချစ်ဘူးအခုဆိုရင်တော့နောက်တစ်ပုတ်မြင်းရေမကြချင်နောက်အခုမြင်းမကြချင်တချင်အတက်လို့မတတ်မဲ့ပေါ့ဟောင်းလို့ပဲတတ်မဲ့ထားတယ်ဆိုတော့ပြီးခဲ့တဲ့နေ့ကထွက်ခဲ့တဲ့တချင်ကိုမှ music video အခုမှထွက်တာဆိုတော့အခု Mary နဲ့တထွက်ဖို့ရှိပါတယ် silence ပဲတချင်လေးပါဟုတ်အဲကျွန်တော်တို့ဒီ music video ကကျွန်တော်တို့split ဆိုတဲ့ကားကြည့်ဘူးလားမသိဘူးအဲအဲ့ကားထဲမှာဇက်ကောင်တက်ကောင်ကသူကသူခန္ဓာကိုယ်မှာ character 3-4 မျိုးရှိနေတာအဖွားကြီးဖြစ်သွားပြန်ပြီးနောက်peace ပေါ့နော် monster ဖြစ်သွားပြန်ပြီးနောက်ကောင်လေးတယောက်ဖြစ်သွားပြန်ပြီဆိုတော့အဲ့လိုပေါ့သူ့အတူဘယ်လိုပြောမလဲလူအားတယောက်ဟိုတယောက်ထဲမှာဟို3-4 မျိုးရှိနေတာမျိုးပေါ့အဲ့လိုမျိုးပေါ့အဲ့ဒါကိုအဓိက inspiration ယူထားတာပါအဓိကအဲ့ action ကား slip ဆိုတဲ့ကား split ဆိုတဲ့ကားကိုကြည့်ပြီးတော့မှဒီ hallucination လေးကိုထဲဖြစ်တာပေါ့နော်အဓိကတော့ counseling လုပ်တဲ့ဟာမျိုးကိုထဲကျွန်တော်ဆရာဝန်တော့မဟုတ်ဘူးဒီမှာကျွန်တော်ဒီပေါ့ mind therapist ပုံစံမျိုးပေါ့အဲ့လိုမျိုးလေးဇာလန်လေးကိုလုပ်လိုက်တာပါပြီးတော့ဇာလန်ထဲမှာကောင်လေးကတေသွားတာမျိုးမဟုတ်ဘဲနဲ့သူ့ကိုထားသွားတာထားသွားတော့ဒါတကယ်အရင်ချစ်ဖို့လူတိုင်းဆိုရင်တည်တယ်ကိုဗီနားမှာဟိုမရှိတော့တဲ့လူကိုစိတ်ထဲမှာရှိနေရထင်တာမျိုးမှာကိုနဲ့တကယ်တကယ်နဲ့အိတ်တဲ့လူပေါ့နော်ဆိုသူမရှိတော့တဲ့ခါကျရင်အိတ်ရနိုးတဲ့ခါကျရင်ဘေးကိုလက်နဲ့ယောင်ပြီးတော့မှဆမ်းမိတာမျိုးတွေသိမလားဥမာကို coffee တောက်နေစိတ်ထဲမှာတောက်မလားလို့မေးမိတာမျိုးတွေဒါကတကယ်ကြုံဘူးရဲ့လူမှတိမှာပေါ့ဆိုတော့အဲ့ဒီ moment လေးကိုရိုက်ခါတာပါကျွန်တော် UI inspiration ကလည်းခုနကပြောတဲ့ split ဆိုတဲ့ကားကို inspiration ယူထားပါတယ်ဒါပေမဲ့အဲ့ဇာကားကတော့ action ကားပေါ့နော်ကျွန်တော်တို့ဒီမှာအခြေဇာလန်လေးပေါ့အဲ့တော့ဟိုအခုမှမဟုတ်ဘူးကျွန်တော်ဟိုပထမဆုံးစ2013ခုနှစ်ကအကြောင်းပြချက်မပေးနဲ့ဆိုတော့တချင်းစထွက်တယ်ကျွန်တော်ဘဝရပထမဆုံးကိုယ်ပိုင် music video အဲ့ဒီပုတ်ထဲတော့အဲ့ခုနှစ်တော့ကကုန်တဲ့ပတ်စံ25သိန်းကုန်တယ်2000နဲ့မှ12ခုနှစ်ကပေါ့နော်ဆိုတော့အခုလေအဲ့တိုင်းပဲဆက်သွားတာဘာမှမပြောင်းလဲပါဘူးအရင်တော့အတိတိုင်းပဲဆက်ပြီးတော့မှဒီတိုင်းပဲဆက်ပြီးတော့မှလုပ်နေရဟုတ်အဲ့ဒါကြောင့်လဲဟိုတရှိရလဲရှောက်ပြောရထင်တကယ်တမ်းကျတော့ကျွန်တော်တွေပွဲသွားတဲ့ခါကျရင်တော့ of course ကိုက artist တယောက်နေတယ်တသက်ရရတော့လာလာပေါ်တော့ဝတ်ချင်တာပေါ့ကိုကလည်းအဆိုတော့ဖြစ်လာရဆိုချင်းမှာကိုက model လည်းမဟုတ်မင်းသားလည်းမဟုတ်ဒါပေမဲ့ကျွန်တော်က fashion ကိုအရင်ကြိုက်တဲ့အဆိုတော့တရားဆိုတော့အဝတ်စားနဲ့ပတ်သက်တော့တစ်စက်မှမလျှော့ဘူးအမြဲအပြည့်တင်တာအဲပွဲပြီးဝဲဟဲဆိုအကုန်လုံးချွတ်လိုက်ပြန်ရတော့ပွဲတော့ရချင်းခဏလေးပဲအဲ့လိုလာလာပါဝတ်ချင်တာပေါ့နော်ဆိုတော့အဲချိုးကြတော့လေခုနကပြောသလိုမျိုးကဟို celebrity တယောက်ကိုမြင်ပြီးဆိုရင်အရန်ကိုချမ်းသာတဲ့အရန်ကိုမိုက်တဲ့အဲ့လိုနိုင်ငံခြားကားတဲ့လိုမျိုးဟို Mercedes ကားပေါ်ကနေဆင်းလာတာမျိုးမျက်စိတည်းမြင်ညာအဲကျွန်တော်ကလည်းအဲ့ဒါကိုအမှန်တိုင်းပြပြတာလေကျွန်တော် taxi တကယ်စီးရင်စီးရမစီးမစီးကျွန်တော် comment တွေမှာတွေ့မှာပါ taxi စီးရတယ်အများကြီးလာ comment လာပေးကြတယ်စကားရမ်းများတဲ့ကြောင့်တော့မထည့်ပြလို့ရှိတာဆိုတော့ဟိုဒါအမှန်တိုင်းပြပြတာပါလို့ကားစီးချင်းကျွန်တော်အမှကားယူစီးလို့ရတာပေါ့အဲကျွန်တော်ကလည်းကိုကိုကဘက်ကိုစီစဉ်တာလည်းပါတာပေါ့နော်။နောက်ပြီးတော့မှအခုချိန်ကလည်းဈေးကြီးလည်းအရင်ကိုကိုလိုကလန်ဖြစ်နေတဲ့အချိန်ပြီးတော့ကားလိုချင်တာပေါ့။ဆိုတော့အရေးကြီးကတော့အိမ်လေးရင်ရှိဖို့အရေးကြီးရယ်ဆိုတော့အဖေဝယ်ပေးတဲ့အိမ်လေးတော့ရရပေါ့နော်။ဆိုတော့နောက်ကားဝယ်ဖို့ကနောက်မှအခုလော့စရာတော့ music video လေးရိုက်ပြစီအောင်လောဘကြီးကြီးနေတယ်။တပုတ်ပြိတက်ကအားပေးလေကိုကဖြုံးဖို့တာစုလေးပဲ။တပုတ်ချင်အခုတောင်းဝဖို့ကြီးပါပြီပေါ့နော် music videoဟို quality ကောင်းတဲ့ကြိုက်တယ်ပါတယ်ဆိုတဲ့ခါမှာကိုကနောက်တစ်ပုတ်ကြရင်ရော့လို့မရတော့ဘူးနောက်တစ်ပုတ်တွေမှာအပြည့်ဖြစ်နေရမှာအဲ့တော့ဒါကဘဝနှစနှစပြီးလောဘကလည်းကြီးပြီးကြီးပြီးကြီးနေနေအောင်ကား